Jesuro Shim Ega Mahapanita Mogul Siaro Piaji Mogul Mew Mingala Yita de Mayungi Bode Lee Chaula Chausen Akunene Hoja Sumaro Muato Luboa Yagaima Witumba Ma Luong Juzayami Tiaro Hinya Vadia Nere Tiahon Tarego Naram Yahu Tenam Tembu Titaina Malainabu Solution Palo Nero Mevo Yaha Du Chico Du Tola Vishra Mayama Mayam Palo Nero Matealo Nere Srosa Sutele Chibene Dode Raja Garmare Jaja ที่ใส่ติริกาละอ๋อเตียเปียวนี่ล่ะเวโดมะเตียลงนี่โดมะโดราวสุรสิกมวยอ่ะมวยดึงเตียละนะอะละทุบพระเจ้าโน้นน่ะเมเรคาจะไปกินเนี่ยมะเตียมะเตียนี่เลยสรุปปริศาสตร์มุกว่าแช่นี่เตียนี่เลยสรุปปริศาสตร์มุกว่าเปียน ท่านเช่นที่ว่าเตียมนาวุฒิยังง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 
ဘောပဲတဲ့ဒါကြောင့်ဒီလိုပြောကြစီတော့အိမ်မှာဘာလုပ်ပြီးဒီကာလတရားဓမ္မတွေနေကြသလိုမတရားလုပ်နေတယ်ဆိုတော့ဖြေရတခါတည်းကျတော့သာသမီးတွေနဲ့သောတာတောကတွေနဲ့ချင်းကုန်သွားကုန်သွားဘူးလားကုန်ပါဘူးဒါသာဆိုတော့ဗာရီသမီးလေးတွေကိုယ်ကလိမ္မာရင်စိတ်ဖြင်းတယ်သူတို့ကမလိမ္မာရင်ကြီးတော့မင်းကြီးရလို့တဲ့ပုဂ္ဂိုလ်များညီကောင်မောင်နှမအကြီးကဲလို့တဲ့ပုဂ္ဂိုလ်များကဒေါသဖြစ်ဖြစ်ပေဒေါသဖြစ်တော့ဒေါသတရားလားမတရားလားမေးကြည့်တယ်တရားပါမတရားတာကအခုမတရားတာလို့တမျိုးနောက်မတရားဖြစ်ရမှာလဲတမျိုးလို့မှတ်လို့ရှင်မလွဲပါဘူးအခုမတရားတာကတော့ဒေါသနာကတော့ကလိုက်ဒေါသနာကပြိတိဝါလိုက်ငုံမှုလိုက်နော်နောက်တော့ကတောင်းနာကြရင်မလိုက်ဘူးလိုက်ပါဘူးဒါကြေကျွတ်ဝိဇ္ဇာသင်္ခါရတွေရောလိုက်ပါဘူးဟမ်ဩအိမ်မနေတာဘာလို့မိစေအတွက်ကိုခိုင်းနေတယ်မလိုက်နာမကြည့်ကြဘူးရှင်မပြန်မတရားလုပ်နေတော့သာသမီကတော့ကိစ္စမရှိဘူးမေဖေကအပင်သွားမသွားလိမ့်ဘူးဝိဇ္ဇာသင်္ခါရဝိညာဉ်ဆိုတော့ဝိညာဉ်ဆိုတာပြိတ္တိစိတ်ဆိုတာပါအဲ့တော့မတရားနေမိတဲ့တွေ့အပေရောက်တော့ရှင်းရှင်းပါဒါကတည်းကျတာကရံယုတ်ဝင်းနဲ့ပဲရောပြိပကလာနေလိုက်တဲ့ခါလို့ရှိသေးနော်ရံယုတ်ဝင်းနဲ့ပြောနေလိုက်ပြန်တော့လေပြောတယ်ဆိုတာတဏှာပါပဲဝန်တာလေလောဘတဏှာပါပဲအဲတဏှာဥရံကံနေတဲ့အချိန်ကူမြန်တော့လေနောက်ဘဝဇတိဆိုတာမရဏလောက်တရားရလားမတရားတရားဒါနဲ့တရားမရဘူးတရားမနာတဲ့ပုဂ္ဂိုလ်များမှာဖြင့်တဲ့မတရားဖြစ်ပြီးကာလနေတာပြစ္ဆုတ်ပါမှာမတရားတန်ရာမှာပယ်သွားဆိုတဲ့အသေးပဲရှင်းသွားမှန်ပါမရှင်းဘူးရှင်းပါဘူးအဲ့ဒါညာနဲ့လက်ကြည့်တယ်မောငါဒီကားလို့ဆိုလို့ရှိရင်ဘယ်မျိုးတွေကပါလိမ့်မလို့ဘယ်စားတွေကပါလိမ့်မလို့ပုဂ္ဂိုလ်သနာလို့ခမန်းကျွေးနေတာလားပုဂ္ဂိုလ်မကနသမင်းကြွတာကဝဲစင်ပြန်ပြီးကြတာပေးညာဆိုလေပုဂ္ဂိုလ်တနာရမရောက်ဘူးနော်ပုဂ္ဂိုလ်တနာရတာကတော့ဖြင့်ကိုတွားနေတဲ့ပရိစ္ဆေသမုပ္ပါကြီးကိုဖြတ်တဲ့ပုဂ္ဂိုလ်မှာကိုယ့်ကိုယ်ကိုတနာတဲ့ပုဂ္ဂိုလ်မှန်ပါဘူးရှင်းညာရှင်းပါဘူးကိုယ့်ပရိစ္ဆေသမုပ္ပါကိုယ်ဖြတ်တဲ့ပုဂ္ဂိုလ်မှာပါပါလေမှန်ပါဘူးတနာတဲ့ပုဂ္ဂိုလ်ဆိုတာရှင်းပါ
ဒါကြောင့်မတရားတော့ဖြင့်တရားဓမ္မတွေမနေကြပါနဲ့တရားနဲ့နေပါလို့ဆိုတော့သာအထူးပြောစရာဘာမှမလိုတော့ပါဘူးသူကလည်းလိုသေးတယ်မလိုပါဘူးအဲဒါကြောင့်အိမ်မှာဘာလို့နေကြကြလဲမေးတဲ့အခါကျလည်းရှင်းရှင်းပြရတော့ရောင်းနေဝဲနေသားနေသမီးနဲ့ဆရာပြမအားဘူးအဲမအားရတာမင်းတို့ကိစ္စမရှိဘူးမအားရဒီကားလို့ရှင်းတရားဖြစ်နေတာလားမတရားဖြစ်နေတာလားသာမောင်းနိုင်မေးဖို့ပေါ့မှန်ပါပါဘောကနဲ့ရှင်းမှန်ပါပါမတရားဖြစ်နေတော့ဩဒါဖြင့်ဒကာဓမ္မတွေဘုန်းကြီးကသတိပြောလိုက်မင်းတို့မအားရသည်တို့ပြီးတော့သိတယ်မင်းတို့မအားဘူးဆိုတာလည်းသိတယ်တို့ဆိုလည်းမအားတဲ့အလုပ်ထက်မှာမအားတာဘာတွေတုံးနေတော့မတရားတွေကမအားပဲဖြစ်နေတာမှန်ပါဘူးဆိုလိုက်ကြဆိုလိုက်ပါမတရားတွေကမအားပဲဖြစ်ပြီးဒီကရဏီတော့မအားတာဟာရိုးရိုးမအားတာမဟုတ်ဘူးရိုးရိုးမအားတာမဟုတ်ဘူးတဲ့ဒကာဓမ္မတွေနော်တခါတော့အဘယ်သွားကြောင်းဒီရှိဘူးနေတဲ့အသေးပဲသေးသေးချာချာရောက်ပါလေ။မရောက်ဘူးလား။ရောက်ပါဘူး။အေးဒါတွေစဉ်းစားတော့မှငါတို့ဒီကားလို့ရှင်ဖြင့်အခုလူ့ဘဝကိုတရားကြောင့်ရောက်လာတဲ့ဥစ္စာရောက်တဲ့တရားမတရားလုံးနေကြပြီဆိုလို့ရှင်ဖြင့်အရင်ရှုံးပါလိမ့်မယ်လို့ပြောရတယ်။ဟုတ်ပါဘူး။ပြောရတယ်။အရင်ရှုံးပါလိမ့်မယ်လို့သေချာပြောရပါလေ။သဘောပါကြ။ဟုတ်ပါဘူး။လူဘဝရလာတာကတရားကြောင့်ရတာမှန်ပါဒီမှာလူဘဝရလာတာကတရားကြောင့်ရလာတာအင်းကြတော့အင်းပြောလိုက်ပါလိုက်မှုလိုက်ရေးလိုက်အမျိုးမျိုးဘုံပေါ်ရေးသားနဲ့သမီးနဲ့အလိုမကျတဲ့ရှိလိုက်အလိုကျလို့ကင်ပီရီကလာနေလိုက်ဒါရီယာကိုယ်တော်ကတရားကြောင့်လူဖြစ်လာတဲ့ဥစ္စာကိုမတရားနဲ့ချိန်ကုန်မြန်တော့အော်အရင်ရှုံးဖို့ဖြစ်လို့မှတ်လိုက်မှန်ပါဘယ်လိုမှတ်ကြအရင်ရှုံးပါအရင်ရှုံးပြီဓမ္မတွေပါဖြစ်ပါလေအရင်ရှုံးပါအရင်ရှုံးတယ်ဆိုတော့အမှန်နာပါတယ်ဆိုတော့သဘောကျမှန်ပါအရင်ရှုံးမှုကိုဘုရားသခင်ကရမေကြီးကပြောပြန်ဘယ်လိုအရင်ရှုံးကြလဲကွာလို့နေတဲ့အခါကျတော့မင်းတို့ဟာကွာနားလည်းလည်းဘောတင်ထားတဲ့မြင်မှုန်လေးဘုရားလက်သဘောတန်ခါးလက်မြေမှုန်လေးလိုပဲနော်ဘုရားလက်သဘောတန်ခါးမြေမှုန်လေးဟာတရှိတည်နိုင်ပါ့မလားကိုပေါ်စဉ်းစားကြည့်နိုင်ပါ့မလားဘာဖြစ်လို့မတည်နိုင်လို့ဆိုသူကလည်းသိနေတာကတချောင်းအောက်ကလက်သက်ကောင်ကလည်းနှုတ်တာကတချောင်းချောတာကတချောင်းနှုတ်တဲ့ပုံမှာအနုလေးသိနေတာလေးတင်ထားတာအထင်မှန်ချိုးကန်းဆိုသလိုလိမ့်ကြပါ့မလားမကြဘူးကြပါအဲ့တော့ဒီပေါ်ရောက်လာတာကဘုရားလက်ပေါ်ရောက်လာတာကတော့ပြန်အကြောင်းညင်ညွတ်လို့ရောက်လာတယ်။ဒီပေါ်ရောက်ဖို့လည်းအတော်မခင်ဘူး။မှန်ပါပါ။ရောက်ဖို့ကတော့မလွယ်ဘူးလား။မှန်ပါပါ။အဲဒီမှာလည်းလူ့ဘဝရဖို့ရလည်းအတော်ခင်းလို့လက်သောကံပေါ်ရောက်လာတာပဲ။လက်သောကံပေါ်ကကြာသွားမယ်ဆိုလို့ရှိရင်ပြန်ရောက်ဖို့ကမမျှော်လင့်နဲ့တော့ခင်ရတော့ပဲလေးပါးပဲလှည့်နေကြ။မှန်ပါပါ။သဘောပါကြ။မှန်ပါပါ။အဲ့ဒါလေးသေးသေးချာချာစဉ်းစားကြည့်တော့ဩဒီရယ်ဆိုင်တော်ရင်နေထိုင်ဆိုတော့ဗျာအလကားလုတ်ပါလားကိုရီးကနေပြီးဒီကာလအပယ်လေးကလုတ်ဖို့ဒီလက်သက်ကမမရှိတဲ့မြေမှုန်လေးကိုလည်းမကြပဲနဲ့သူ့ဇတ်သိမ်းပြီးဒီကာလဒုက္ခတွေသိမ်းတဲ့ဆီရောက်ခွေရတပည့်တွေရေးဟာအကြီးဆုံးပါလားလို့သုံးပြချက်ရှာကြပါဘုရားတောင်းပေလို့ရှာရကြအဲဒါကြောင့်ပေါ်ပေါ်တန်တန်ညောင်းနေပဲနဲ့ဩငါတို့မတရားတွေကလည်းဆိုလို့ချင်းအိမ်နေဖြင့်တိုင်းသမီးရှိပါရဲ့မတရားလို့ပြုပဲတရားကိုဖြင့်ဂယုဆိုင်ဥမှာပဲတော်တော့မယ်တရားကြောင့်သူဖြစ်လာတာမတရားနဲ့ငါဒီကားလို့ဆိုရင်ချိန်ကုန်မယ်ဆိုရင်ဖြင့်ငါတော့အရင်ရှုံးအောင်ဖြုံးတဲ့ပုဂ္ဂိုလ်တော့မရှိတော့ဘူးဆိုတော့အမြတ်မထွက်တော့ဖြင့်အရင်ရှုံးမှန်ပါပါဒီကလေးပဲနဲ့အမြတ်မထွက်တဲ့ဖြင့်အရင်ရှုံးပြီးဒီကလာသွားတော့ဒကာရမတို့ဒီရှုံးကလည်းနည်းနည်းရှုံးလာလို့မေးတဲ့အခါလူဘောဘယ်တော့မှပြန်မရတဲ့ရှုံးမှန်ပါဘူး။ဘာတဲ့။ငါသူမျိုးပြောတာညာနေလည်းပြောတာမဟုတ်ပါဘူး။မင်းတို့အားလုံးဆိုငါအကုန်ပြပါပဲတဲ့။ငါအမြင်နဲ့ငါမမြင်နိုင်ရဲ့လို့မသိတယ်လို့လည်းမရှိပါဘူး။အဲ့ဒီအမြင်နဲ့ပြောပြရစီဆိုလို့ရှိရင်မင်းတို့အခုဘဝကနေပြီးမတရားတွေနဲ့များအ
ောက်လမ်းကျသွားကြမယ်ဆိုလို့ရှိရင်ဖြင့်ကွာတဲ့ဒီလူ့ဘဝပြန်မရတော့ပြန်မရတော့ငါဥပမာပြောမယ်တဲ့ဒါရောက်ပါလိမ့်တော့ကြီးများမယ်ဥပါလေဖတ်ထားကြမှာနော်ကိုဟာကိုအဖို့တောင်သုံးရဇာမဆိုတော့သေးကြသေးခြင်းလို့အကူညီပေးနေပါလေအကူညီပေးနေတုံးကြီးတစ်ခုကိုထွန်းလုံးငါးထွန်းလုံးဆိုတော့မြင်မှုကြပါနော်လေးဘောင်မဖောက်ပါနဲ့ကိုပွဲတဘောက်ထက်ဖောက်ပါနော်။အမေ။ဧရာဝတီကနေပြောလိုက်တယ်မှာဘယ်သူမှမဆယ်ရင်းနဲ့နော်။ဘယ်နဲ့လဲရောက်ပေါ့။ဘယ်နဲ့လဲရောက်ပဲတော့ဒီအပေါက်ကလေးတွေတဘောက်နဲ့သူလေတိတ်ရာတောင်းရောက်မြောက်ရောက်ရောက်ချင်းတွေရောက်ပေါ့အမောင်နေ။မှန်ပါဘူး။တဘောက်ထဲနဲ့သူလေတိတ်ရာသွားနေရှာ။မှန်ပါဘူး။ခဏဘောက်ကြီးနေလေ။ခဏကြီးကတဘောက်ထက်ပါတော့နော်။အနှစ်တရာတရာမှပေါ်တဲ့ပင်လေတဲ့လေကန်းကြီးကရှိတယ်ပေါ့။နှစ်တရားမှာတစ်ချိန်မျိုးပေါ့သဘောကျလားဒီတဏှာကြီးကလည်းလေလေတက်ရဆိုင်းရရသွားမနေရဘူးသွားနေရပါဘူးအဲ့ဒီအပေါက်ကလေးတွေကိုတဲ့မင်းတို့နှစ်တရားမှာတစ်ချိန်ပေါ်တဲ့လက်ကန်းလက်ကန်းဆိုတာသွားခြင်းကသွားနေမှန်ပါဘူးအဲ့ဒီသူ့ကောင်းကလေးဒီပေါက်သေးကိုအမောကြီးအသက်ရှိပေါက်ကလေးနဲ့အပေါ်တဲဒီကလာပါသူပြိကလာနေဖို့ရမောင်းနိုင်လွယ်ပါ့မလားလွယ်ပါဘူးဌာနကလည်းတောင်းသွားမြောက်ပါမှန်ပါဘူးနော်လက်ကမ်းကြီးကတောင်းသွားမြောက်သွားရှုံမိဖို့ပဲနေကြသိရပါဘူးအဲ့ဒါကွာတော့ငါသိသိချာချာအမြင်နဲ့ပြောတာပါအဲ့ဒါကရှုံမိစရာအကြောင်းလွယ်သေးတယ်ပေါ့မှန်ပါဌာနကလည်းမဆွေလက်ကမ်းကလည်းတစ်ခါတည်းမှပြီးရှုံမိတယ်ရှုံမိပါလေမင်းတို့ဒီဘဝကရှင်းသွားလို့နောင်လူ့ဘဝဆိုတာဘယ်တော့မှမရဘူးဆိုတာမှတ်ပါမှန်ပါဘူးဆိုတော့တရားတရားကိုလုပ်ပါလို့ပြောတာဘုညက်တိတ်တွန်းမို့မလို့ဘူးဒီဥပမာနဲ့ပဲရှင်းတော့ပါမှန်ပါဘူးသဘောကျလားကျပါဘူးအဲ့ဒီကျတော့ဒကာဒမလေးဟောငါရေးရအခုဆရာဘုန်းကြီးပြောတယ်ရေးရငါတို့ဒီလိုနေရမတော်ပါလားအလွန်ကြီးတဲ့ရေးကြီးပါလားလူ့ဘဝပြန်ရဖို့တော့မလွယ်တော့ဘူးဆိုလို့ရှိရင်လူ့ဘဝကမှလည်းနိဗ္ဗာန်သွားနိုင်မှာမှန်ပါအပယ်လေးပါးကသွားနိုင်တယ်လို့ထုံးစံမရှိဘူးသဘောကျလားအဲ့တော့ပယ်လေးပါးဆိုတာကလည်းဘုန်းကြီးတို့အထူးပြောဖို့ဘုရားသခင်ဗြဟ္မကြီးမြင်အမြင်နဲ့ပဲပြောတော့ဒိဋ္ဌိဆံရောက်တော့နိုင်ရာသာရှင်းဒိဋ္ဌိဆံဘုံရောက်တော့နိုင်ရာသာဆိုတော့နိုင်ရာသာဆိုတော့ဗာဏိပတ္တကံတွေကနိုင်တဲ့အကောင်မှရှိသုပ္ပန္နိဝါဒကံနဲ့ဒိဋ္ဌိဆံဘောကနေလဲအပေပြန်လှည့်သွားတယ်။ရေးမိကြ။ဘယ်တော့ပြန်တက်ဖွယ်။မရှိဘူး။မရှိပြန်။ကဲဒါဖြင့်တရားဓမ္မတို့အခုရခဲ့တဲ့အရင်လေးကိုဖြင့်အလွယ်ဆုံးစားနဲ့ချုံးပြီးတကလားမပြစ်ပါနဲ့ဆိုတာတရားမဟုတ်ခင်ဒီကြောင့်သေချာပြတယ်။မှန်ပါဘူး။ဘုရားလေချုံးတယ်မချုံးနဲ့ချုံးတယ်ပါဘုရားအလကားဒီခန္ဓာကိုယ်ကြီးကိုလေမှန်ပါဘုရားတကယ်မရင်ရအောင်ကမနှဲလုခဲ့ရမှန်ပါဘုရားသူရတဲ့ဥစ္စာကိုတရားကြောင့်ရတာကိုမတရားနဲ့ချုံးပြလိုက်မယ်ဆိုလို့ရှိရင်ဖြင့်ကျွတ်အမနာသက်ဆွန်ပြီးတူးတဲ့ရောက်တော့ပြန်ရတယ်ဆိုကြပါစို့ဗျာနော်ဒါလေးပြန်မရောက်တဲ့ခါကျတော့ကဝယ်စိတ်မူလေယူလိုက်ခဲရိုက်ပြလိုက်ဂုံသွားတယ်ဆိုလို့ရှိရင်မောင်နိုင်လို့ကအပြစ်တင်မှာอ๋ออาเตชองพี่ไม่ป่าเลยกว่าไม่สู้แล้วครับนี่มาแล้วธรรมะนี่แหละเตียยี้ยะเวียอาเตลงล่ะตีกาล่ะอะชงบักก็ตันละยี้ล่ะสระษาပြောอ่ะไม่ပြောให้ตอบไม่ตอบเอ๊ะแต่เจ้าอารมณ์ธรรมะนี่คุณนี่กมลธรรมะนี่ไม่ตอบรู้ดิมีดีก็ไม่สิดีกว่าฟังได้ยินชาดิขึ้นนี่တော့ถ้าอมันပြောอ่ะครับไม่รู้ละกาชงนี่เฮ้ငယ်တဲ့ပုဂ္ဂိုလ်ပြန်လျှောက်ပြောအောင်ကြီးတဲ့ပုဂ္ဂိုလ်ပြန်လျှောက်ပြောအောင်တန်းတဲ့ပုဂ္ဂိုလ်ပြန်လာသာနာပြောအောင်ရှိအောင်ကိုယ့်ဘက်မပါပေါင်းဆွဲရဘူးသူကမသိရှာဘူးမသိတော့ဆွဲရမှာရိမ့်မိကြအဲ့ဒါဒီတိုင်းနေလို့မတော်တဲ့အကြောင်းကိုကောင်းကောင်းသိပါသိပါလားတခါအဲ့ဒါခဲရင်တာသာသာပါဒီထွေးလာလံတရားဆိုတာကတခါခဲရင်ဒီပါလေထွေရလံတရားကခဲဉာဏ်တရားဓမ္မကိုရှင်းမလားရှင်းပါပါထွေရလံဆိုတာကဝတ်သုံးပါးမှာထွက်တဲ့တရား
ရှင်းမလားရှင်းပါဆွဲရလန်းဆိုတာပါပါလိမ့်ဘုရားအဲ့တော့ဝိသုမောမှာထွက်တဲ့တရားကဟောဝိသုမောမှာထွက်သွားတယ်ဆိုတာကတော့နိဗ္ဗာန်သွားတယ်တရားဆိုတရားပင်မဲ့လေဝိသုမောကမထွက်တဲ့တရားကရှိသေးတယ်မှန်ပါသဘောကျလားကျပါပါအင်းဒါနပြုပြီးကြတယ်လူပြင်းနေပြီးစုံစမ်းခံစားရတဲ့တရားကိုဓမ္မတွေကနားနေကြတယ်ဆိုလို့ရှိရင်လေဒိဋ္ဌာတိကလည်းဆိုလို့ရှိရင်တရားတော့တရားပဲမထွက်ဘူးမှန်ပါထွက်ရလံတရားမဟုတ်ဘူးရင်းမိရင်းပါဘာတရားပါလဲလယ်လံတရားလယ်လံတရားဟောမိပြန်လို့ဓမ္မတွေဤမြောက်လောင်းနဲ့တင့်တိမ်နေကြမယ်ဆိုလို့ရှိရင်လေတဲ့ဘုန်းကြီးတရားဓမ္မတွေမှာငကူကမှမူးမြောင်လဲပြီးသားတဲ့နောက်ထပ်လဲခိုင်းတာလေမှန်ပါဘူးကိုဘောဆိုရဲမဆိုဆိုရဲပါဘူးအဲဒါကြောင့်တရားဓမ္မတွေဆွဲရလံတရားတစ်မျိုးဆွဲရလံမဟုတ်တဲ့လဲလံတရားတစ်မျိုးရှိသေးတယ်မှန်ပါဘူးအဲဒါကိုဆရာဘုန်းကြီးကသာသနာ့အတွင်းဖြစ်တဲ့ဆွဲရလံတရားကိုခေါ်နေရှင်းဝတ်သုံးပါးမှာဝတ်သုံးပါးမှာထွက်တဲ့တရားဟောနေတော့ကိုဒီလမ်းကိုကိုကကြိုက်လဲလိုက်တယ်မကြိုက်လဲလိုက်သဘောကျကြိုက်လဲမကြိုက်လဲဒါဖြစ်လို့တုံးဆိုတော့ကိုမကြိုက်တာကကိုဘဝိဇ္ဇာမျိုးလုံးတဏှာမျိုးလုံးတွေဖုံးနေသေးလို့မကြိုက်သေးတာမှန်ပါမကြိုက်ပေမဲ့လည်းကောင်းဆောင်ကကောင်းနေတော့လိုက်တယ်လားရင်းမိကြ။ဘုန်းဆောင်ကကောင်းနေတာ။လိုက်ရမှာပဲတော့ဘုရားဟောတာကိုတလုံးမှမမလွဲအောင်ဟောပိဋကတာနေတော့လိုက်ရမှာပဲ။ကိုမကြိုက်လည်းလိုက်တယ်လိုက်။ကြိုက်လို့ရှင်လဲတော့တလိုက်ရမယ်။မကြိုက်လို့ရှင်လဲလိုက်ရမယ်။ရှင်းမလား။ကြိုက်ရပါလို့။မကြိုက်လဲ။မကြိုက်တဲ့အခါကိုအသိဉာဏ်သေးသေးနှိမ့်နေလို့မလိုက်ဘူး။မှန်ပါပါ။အဲ့တော့ဟာမျက်စိလည်းနေတယ်လူတူတယောက်ပဲလိုက်မှာပဲဆိုတာကူသားတခါတော့မွေးချာမှန်ပါရှင်းမလားရှင်းပါဘောင်းပြီဒါဖြင့်တရားဒကာဓမ္မတို့ဖွဲ့ရလံတရားဖွဲ့ရလံမဟုတ်တဲ့တရားရဲ့တရားနှစ်မျိုးရှိသေးတယ်နော်ဘယ်နဲ့ဖြင့်ဖွဲ့ရလံမဟုတ်တဲ့တရားနဲ့ဖွဲ့ရလံဟုတ်တဲ့တရားနည်းနည်းလေးရှင်းပိုင်းမှာနည်းနည်းပြောပြပါဒကာတော်မတို့ပြီးတော့အလုပ်တရားလည်းပြောပါပါနော်ခိုင်းတာဖြင့်ရှင်ဘုဇ္ဇာဆိုတာခဲလက်တစ်ခါရှိတယ်သူ့ဘွယ်ကရှင်ဘုဇ္ဇာခေါ်တယ်ဘိမသာမင်းကြီးရဲ့သားဇာတ်တတ်တဲ့ညီပေါ့ပေါ့ဇေယသင်္နာဆိုတဲ့မင်းသားကလည်းရှိသေးတယ်ရဲ့တင်နာကရှင်ဘုရားကိုနေရင်ဆုံးအောင်ပြုရဲ့တင်နာဆိုတဲ့ဘုရားမင်းကြီးရဲ့သားကရှင်ဘုရားဆိုတာနဲ့သူတူကြီးလေးတော်ပါလေနော်ရှင်ဘုရားကဥကြီးပေါ့လေနော်သူကတူပေါ့အဲ့လိုတူကြီးလေးတော်နေတော့ဆုံးအတယ်နေတိုင်းမတူဒီနေ့ကနေကြာတော့ဒီရဲ့တင်နာကလျှောက်ရှင်ဘုရားတဲ့ဒီအခုဖြစ်နေတယ်လောကကြီးတည်းဖြစ်နေတာတပိတော့ကြားဘူးတော့ဖြောက်ပြရစီဒီဖြောက်တာပေါ့ကွာတချို့ပုဂ္ဂိုလ်များဗျာသူတွေတောင်းပြီးဒီကလာနေကြပါတယ်တောင်းနေမဲ့လည်းမညံပူညာမရဘူးဗျာသူတွေလည်းတောင်းတယ်မညံပူညာရပါလိမ့်မညံပူညာရပါလိမ့်သူတောင်းတယ်သူကလေမှန်ပါမရဘူးဖေ။သူတော့တောင်းနော်။ရတော့။ရတာ။ဒါတင့်တာမဟုတ်။အရှုပ်ဘုရားကလည်းမတောင်းပါဘူး။မတောင်းမဲနဲ့ပဲသူလုံနေတာပဲ။အဲ့ဒီပုဂ္ဂိုလ်လည်းနိဗ္ဗာန်ဘုရားမရဘူးဖေ။ဘုလောကကြီးတွေဖြစ်နေ။ဘုရားလက်ထက်ကဘုရားလက်ထက်ကဒကာတော်မတို့သေချာမှတ်ပါနော်။သူတောင်းပြီးလုံပြန်တော့လည်းပါလေ။သူမတောင်းမဲနဲ့လုံနေပြန်တော့မရဘူး။နှမျိုးရှိတော့မှန်ပါဘူး။နှမျိုးရှိတော့မမိကြရပြီ။သူတောင်းပြီးလုံနေပြန်လည်းနိဗ္ဗာန်ကိုမရဘူး။သူမတောင်းမဲနဲ့လုံနေပြန်မရဘူး။ဒါနဲ့ဗျာ၄ခုပြရမလျှောက်ပြရေးတဲ့ခုလောကကြီးတွေ၄ခုသောစကားဖြစ်တယ်တဲ့
ခါတည်းတောင်းတယ်တခါတည်းမတောင်းမဲနဲ့လောက်ပြန်တယ်အဲ့ဒါလည်းမရပါဘူးရှင်းမတောင်းနေမဟုတ်ဘူးတောင်းပြန်ပြန်လှုပ်လှုပ်လည်းမရပါဘူးအဲ့ဒါဒီလေးချက်ကိုရှင်းပြရှင်းပေးတယ်ဆိုမျိုးသိကောင်းနော်မှန်ပါဆူတောင်းပြီးလှုပ်လဲမရပါဘူးမတောင်းမင်းနဲ့လုံးလို့မရဘူးတဲ့ခုနှစ်ချက်သာထားပါတော့ဒီဆက်တွန်းအောင်တော့ပါပြီ။ဒါအရှင်ဘုရားကတော့တရားနဲ့နှီးချက်ပါတယ်ဗျာတဲ့အရှင်ဘုရားကြီးဘုရားကဒီဟာမျိုးဘယ်လိုများဟောလိုက်ပြောလိုက်ရှိပါလိမ့်မယ်။မေးလိုက်နော်။ကွာတဲ့ရှင်ဘုရားကသူ့ဘုရားကဒီမင်းမေးတဲ့အမေမျိုးနဲ့အဖြေတရားတွေတော့ဟောတာတော့မရှိဘူးကွာငါလည်းမနာရသေးဘူးသူတောင်းပြီးလို့လည်းမရပဲဘူးမတောင်းနဲ့နေလဲမရဘူးတဲ့ဘုန်းကြီးချက်ကဒီထက်အတူတူထားလိုက်တော့နော်အဲ့ဒါငါဖျားစီတော့တရားမနာဘူးသေးဘူးကွာတို့တော်လည်းငါတော့ခင်မင်းရရပါတယ်မင်းဖြေပေးပါသဘောကျရပါဘူးငါတော့ခင်မင်းရရပါတယ်ဒါပေမဲ့ဖြေပေးပါသူတောင်းပြီးဒီကာလသူလုံများကြတယ်နိဗ္ဗာန်မရဘူးဆိုတဲ့ဥစ္စာကနှလုံးသွင်းမမှန်ဘူးกว่าရင်းမိသူတောင်းပြီးလုံများတော့လဲနှလုံးသွင်းမမှန်လို့မရဘူးနောက်မတောင်းမနဲ့သူလုံနေတာလဲမရတာလဲအဲ့ဒါနှလုံးသွင်းမပန်လို့ပဲမှတ်လိုက်ပါနောက်တစ်ချက်လဲဒီလိုပေါ့လေမှန်ပါရှင်းမလားရှင်းပါဒါဖြင့်သူတောင်းညာတော့လဲနှလုံးသွင်းမမှန်ရင်မရဘူးသူမတောင်းမနဲ့လုံနေပြန်ရတယ်ဒါဖြင့်အားလုံးကဓမ္မတွေခင်ဗျားတို့စဉ်းစားကြည့်ပါတဲ့ဤဆွမ်းဤကွန်းကြောင့်တပည့်ရလူပြည့်နေပြီခြင်းချင်းခံစားပြီးဒီကာလအဆုံးမဟုတ်ပါနဲ့နိဗ္ဗာန်ရပါလို့ဤလို့ဆိုတော့လူပြည့်နေပြီဓမ္မပြည့်အခြင်းချင်းခံစားပြီးဒီကာလမှာနိဗ္ဗာန်ရပါလို့ဤဆိုတော့သူစုတော့မတောင်းဘူးတောင်းပါတောင်းမင်းတောင်းရဆိုလေလူပြည့်နေပြည့်မတ်ပေကဘာသစ္စာဒုက္ခသစ္စာအဲဒုက္ခသစ္စာတွေကုံတော့မှဒုက္ခသစ္စာအလုံးစုံကုံတပြည့်တော့ခံစားပြရသည်ဟုတ်နောက်မှနိဗ္ဗာန်ယူပြရသည်ဆိုတော့သူနှလုံးသားမှန်မှန်မှန်ပါဘူးသူတောင်းပြီလို့လည်းမရပါဘူးတဲ့မှန်ပါဘူးရိမ့်မီလားမရပါဘူးသူတောင်းပြီလို့များတော့မရပါဘူးသူဒုက္ခသစ္စာအကျိုက်ကပါမှန်ပါအဲ့ဒါသူနှလုံးသားမှန်တယ်မှန်ပါဒုက္ခသစ္စာဆိုတာမကြိုက်ရဘူးဒီကဲဓမ္မတွေဒုက္ခသစ္စာဆိုတော့ဒုက္ခသစ္စာမှန်သိပြီးဒီကလာသူယုံမောင်းရမယ်မှန်ပါခုတော့ယုံမောင်းတာပါရဲ့မှန်ပါဒါကြောင့်နှလုံးသားမမှန်ဘူးအဲဒါကြောင့်သူတောင်းပြီးလှုပ်လဲမင်းတို့မရပါဘူးရှင်းပြီလားရှင်းပါဘူးသူမတောင်းနိုင်နဲ့ဒီတိုင်းနေပြီးဒီကလာလဲခန္ဓာကိုနှလုံးမသွင်းမဲနဲ့တခြားနှလုံးသွင်းနေပြန်လို့ရှိရင်လဲရပါရပါဘူး။ဒါဖြင့်တရားဓမ္မတို့နိဗ္ဗာန်ရဖို့ရေဟာဘယ်ဘယ်မှာမှီနေသရုံးမေးတော့နှလုံးသွင်းမှန်မှုပေါ်မှာမှီနေတယ်။မှန်ပါဘူး။ရှင်းညာ။ရှင်းပါဘူး။နိဗ္ဗာန်ရဖို့ရေဟာနှလုံးသွင်းမှန်မှုအရေးမှာမှီနေတယ်။ဒီကလည်းရိပ်မိ။ရှင်းပါဘူး။နိဗ္ဗာန်ရဖို့ရေဟာနှလုံးသွင်းမှန်မှုအဲ့ဒါနိဗ္ဗာန်ရဖို့ရေဟာသုရုံးရေးမှုနှလုံးသွင်းမှန်ရသဘောကျနှလုံးသွင်းမှန်တရားဓမ္မရဲ့နိဗ္ဗာန်ရကြံဘာလို့อ่ะနှလုံးသွင်းမှန်ရမယ်ဆိုတော့ပင်ကိုယ်ကတော့ပြန်ဘယ်သူမှမှန်မှာမဟုတ်ပါဘူးနော်ဆရာသမားအကူညီနဲ့ပြောလို့ရှိရင်ဒီကိုနှလုံးသွင်းမှန်လာမှာပဲပင်ကိုယ်ကတော့မှန်မှာမဟုတ်ပါဘူးတဲ့ဆရာသမားအကူညီရရင်တော့ဘာဖြစ်မှန်းနှလုံးသွင်းမှန်လာမယ်အဲ့တော့ဘုရဲ့နှလုံးသွင်းမှန်မရဘူးဆိုတာသိကြကြအဲ့ဒါကြောင့်တရားဓမ္မတို့ခမများတို့နှလုံးသွင်းပန်ကလေးဟာအလွန်ရေးကြည့်တယ်ဆိုတော့ပေါ်လာကြဒါနဲ့ဒါလေးနည်းနည်းဆက်ပြီးနားထောင်ပါဦးအရှင်ဘုရားလို့ဆရာသင်တာကအရှင်ဘုရားဘုရားနဲ့တွေ့တဲ့အခါမေးပါဦးတဲ့ဒီဥစ္စာဆိုတော့ဒီကွာငါလည်းမေးပါဦးမငါဖြေတော့ဒါပဲဟိဆိုပြီးတော့ဆက်သွားတယ်ဆက်သွားပြီးရှင်မှုကြတော့ဘုရားစစ်သွားလျှောက်ဟန်ကွာတဲ့ဘုရားတင်ကဒီလိုလူမေးပါတယ်တောင်းလာပြီးလို့လဲသူတောင်းပြီးလို့လဲနိဗ္ဗာန်မရဘူးသ
ုံတောင်းမှန်းလည်းလွယ်နိဗ္ဗာန်မရဘူးဆုတောင်းကြည့်တယ်လည်းမတောင်းကြည့်တယ်လည်းလုံးလည်းနိဗ္ဗာန်မရဘူးမတောင်းမီမဟုတ်တောင်းတယ်ညောင်းလည်းနိဗ္ဗာန်မရပါဘူးဆိုတော့ဘုရားတပည့်တော်ကနှလုံးသားမှားမှုကိုတပည့်တော်ကဖြေလိုက်ပါတယ်ကွာတဲ့ဒီလိုလုပ်ပါတယ်ငါဥပမာပြပါမယ်တဲ့မင်းတို့တရားဓမ္မတို့ရှိဆုံးတယ်ဟောနော်သေးတယ်ချက်ပြီးဒီကလားနွားလှဲ့ကြိတ်ကြိတ်ဆက်နေပဲကြိတ်ကြိတ်မဟုတ်ဘူးစီထွက်စေသတည်းလို့ဆုတောင်းဆက်ပါဘူးတော့မထွက်စေသတည်းလို့ဆုတောင်းဆက်ပါဘူးဘာဖြစ်လို့မမှန်တော့ပါဘူးမမှန်ဆက်ကြောင်းပါမှန်လို့မှန်ပါဘူးတပည့်ကြဆက်ပါဘူးကြတာကသူကြောင်းမှမှန်တော့မထုတ်ဘူးကွာမှန်ပါဒီမှာလည်းတရားဓမ္မတွေကနှလုံးသားမှမှန်လို့ရှိရင်နိဗ္ဗာန်ရပါလို့ဤဆိုလည်းမရဘူးမှန်ပါတပည့်ကြဆက်ပါနှလုံးသားမှမှန်လို့ရှိရင်ဖြင့်ဘယ်နည်းမှမရဘူးဆိုတော့သိကြရလားမရပါဘူးနှလုံးသားမှမှန်လို့ရှိရင်ဖြင့်နိဗ္ဗာန်ရပါလိမ့်ဆိုလည်းမရဘူးဟုတ်လားနိဗ္ဗာန်ရောက်ကြောင်းလို့ကိုလုံးနေပြန်တယ်နှလုံးသားကမှန်ပါဘူးမှန်ဘူးလေကဲသေးတယ်ထဲကြည့်ပြီးစထွက်စီသတိဆိုလည်းမထွက်ပါဘူးမထွက်စီသတိဆိုလည်းမထွက်ပါဘူးမထွက်ပါဘူးတဲ့သူအမျိုးမမှန်ဘူးတဲ့ရင်းနေပဲရှင်းနေတယ်ပြီးစီဆုံးတဲ့จิตကထွက်ပါမထွက်ပါဘူးဒါရင်ဒါဖြင့်နန်းနေကိုတခါရေဆဲပြီးဒီကာလဓမ္မတွေစီဆုံးတဲ့ထဲထွက်စီသတိဆိုလည်းထွက်ပါဘူးမထွက်စီသတိဆိုလည်းထွက်ပါဘူးဒါတော့အမျိုးမှန်ဒီမှာလည်းနိဗ္ဗာန်ရကြံလို့ရှင်ခင်ဗျားတို့ဘာမှတည်းပြန်စိတ်ကူးမနေနဲ့ခန္ဓာပေါ်မှာနှလုံးသားမှန်လို့ရှိရင်ဖြင့်ရပါလိမ့်ဆိုရရမှာပဲဟုတ်လားမရပါလိမ့်ဆိုရရပါပါရမှာဒါဖြင့်ခန္ဓာပေါ်မှာနှလုံးသားမှန်မှုဆိုတဲ့အရေးဟာအမှန်တန်ကြီးတဲ့အရေးဆိုတာပေါ်လာရပေါ်ပါပြီတဲ့ဒါဖြင့်တရားတော်တို့ရှင်းပေးပါတော့မယ်ဆိုတော့နှလုံးသားမှန်မှုလေးရှင်းပေးနော်ကဲတရားဓမ္မနှလုံးသားမှန်မှုဆိုတာကတော့ဖြင့်တရားဓမ္မတို့အလုံးထိုင်မှပဲနှလုံးသားမှန်ကလားမှန်ပါဘူးအလုံးမထိုင်မင်းနဲ့သာယသမီးရှိခွဲကြရတဲ့မှာတော့နှလုံးသားမှန်မှုမလားပါဘူးမှန်ပါဘူးဒါကြတဲ့တရားဓမ္မတွေကပထမရှိဦးစွာအိမ်မှာလို့လို့ကြောင်းမှာပဲလာလုတ်ကြလုတ်ကြပေါ့ဗျာခင်ဗျားတို့အကုန်လုံးနေကြတာပဲတည်ပြီးသားတွေပဲရှိဦးစွာအဲလေလေထွက်တာသိဝင်တာသိပြီတမားရီတည်အောင်နည်းနည်းလေးသင်္ကန်းနဲ့မနဲ့ဆက်ပါလုတ်ကြည့်လိုက်နော်မဟုတ်သေးတဲ့ပုဂ္ဂိုလ်တော့ပြောတာပါမှန်ပါလူပိတာဖြစ်ပြဆက်သေးတဲ့ပုဂ္ဂိုလ်မျိုးဒါကစနေဘူးမလို့ပါဘူးမလို့သေးတဲ့ပုဂ္ဂိုလ်ကြောတာထိုင်ပြီးကလာလေလေထွက်လာတယ်ဒီနားမှာတိုက်သွားတာလေထပ်ပြန်ပြီးလို့သိလိုက်ပြီးတာဝင်လာပြန်လာဝင်ပြီးလို့သိလိုက်ပြီးတော့ဒီထွက်တိုင်းသိဝင်တိုင်းသိထွက်တိုင်းသိဝင်တိုင်းသိဆိုတော့စိတ်ဟာတမာရိယဘယ်မှမပြေတော့တတိတည်းနေလားဒါပြန်ဒီစိတ်ကိုကိုနိုင်ပြီလို့ဆိုလို့ရှိရင်သူခါတိုင်းတောင်ပြေးမြောက်ပြေးပြေးတယ်အခုပြေးသေးရဲ့ပြေးပါဘူးအဲထွက်တော့မဲ့ခြေတိုင်းမှာအဲတတိတည်းကိုကျိုးနေခြေထပ်ပြီခြေထပ်ပြီဒီစိတ်ကိုဝင်ရစိတ်ကိုခြေထပ်ပြီအဲ့ဒါသူနဲ့တမာရိနေတွဲမနေဘူးလားပြေးပါဘူးအဲတွဲနေတဲ့ခါကျတော့အဲ့လိုတည်ပြီးနေတဲ့ခါကျတော့မှခန္ဓာတော်လေးတည်ပေါ်ရပြီဆိုလို့ရှိရင်သူ့ကိုအသာလေးထားပြီးရှင်မြတ်တဲ့ရှင်ဆိုင်မြတ်တဲ့သိနေတာပေါ့သိရနေပြီးတော့မှခန္ဓာကိုယ်ထဲမှာဥလာလားအေးလာသလားလှုပ်လာသလားရွလာသလားသူ့လူချင်းချင်းဘာပေါ်ကြုံဆိုတာကိုခင်ဗျားကဓမ္မရီတည်လာတော့ခန္ဓာကိုယ်ကပြောလို့တဘောကြရတယ်ဘုရားပြောမှာခန္ဓာကိုပြောလိုက်ရားတယ်နားတယ်ကြိုက်တယ်ကျင်းတယ်ညောင်းတယ်ဒီလိုနဲ့ပြောလို့ပြောလိုက်မှာဥတယ်အေးတယ်လှုပ်တယ်ငြိမ်တယ်ဒါလည်းပြောရင်ပြောလိုက်မှာဓမ္မရီရှိတော့ဘယ်ဟာကပြောပြောမသိဘူးသိပါဘူးဓမ္မရီမရှိသေးတဲ့ပုဂ္ဂိုလ်ကြတော့ဘယ်ဟာကပြောပြောသိပါဘူးလက်ပြီးမှနဲ့ဘုန်းကြီးနည်းနည်းလေးရှင်းပြရင်ခင်ဗျားတို့ရှင်းမှာညာလူကြီးတိတ်နေတဲ့အချိန်ကြတော့ဟောဒီတိတ်တော်တော်မြင့်ပါလေဆက်ရှိပဲတော်မြင့်အဲ့ဒီပေါ်ကနေပြီးကလာအိမ်ကြောင်ငယ်ငယ်လေးကြာရတာအောက်မှာဘယ်မှမရှိတဲ့အချိန်မှာကြားနိုင်ကြားနိုင်ဘူးဘုရားလူများတဲ့ရင်ကြတဲ့အိမ်မှာကြားလို့သိပါမသိပါဘူးဟောလို့ဟောဆက်တန်ကလည်းရှုပ်ငယ်ဒီကလူတန်ကလည်းရှုပ်
ဒါဖြစ်လို့တော့ဆိုမငြင်းမဆင်ရင်တော့တော့ကြရတဲ့ပြင်းထန်တဲ့သံတမ်းကြားရလားကြားပါဘူးအဲထုံနည်းတူပဲတဲ့စိတ်ငြိမ်ပြီးခိုင်းတဲ့နေရာမှာဒီနေရာသမာဓိလေးတည်ပြီးဒီနေရာဘယ်မှမပြေဘူးဆိုတဲ့အချိန်ကြတော့ခန္ဓာကိုယ်ရဲ့ကဝတ်လှုပ်လာလဲသိတာပဲဒီကပူလာလဲသိတာပဲအေးလာလဲသိတာပဲဟုတ်လားရလာလဲသိတာပဲနာလာလဲသိတာပဲကောင်းလာလဲသိတာပဲရှင်းလားရှင်းပါဘူးအဲ့တော့အဲ့ဒီလိုသိလာလို့ရှင်းပြန်သမာဓိအားကြီးတဲ့ပုဂ္ဂိုလ်ကြတော့ဒီခန္ဓာကိုယ်ကပြောတာကူဒီအကုန်မသိဘူးလားသိပါဘူးအဲ့ဒီလိုသိလာတာဒီခန္ဓာဤပင်ကိုယ်သဘောလားခုပကိုသမာဓိရလို့သူပြောတာဒီအကုန်သိလာလားလို့မဲလို့ရှင်းဘယ်နှဖြေကြခန္ဓာဤသဘောတွေမှန်ပါဘူးဘယ်လိုပြောလဲခန္ဓာဤသဘောခန္ဓာကပြောလားဒီခန္ဓာကြီးကသူကဘာဒီလိုပါပဲဆိုတာဘုရားပြောတယ်။အော်ခန္ဓာကပြောတယ်ဆိုတော့ဒါဒီနေ့ညာလုတ်တင်နေတယ်လို့အောက်မေ့ကြမှာနော်။ခန္ဓာကပြောတယ်ဆိုတော့အော်ခန္ဓာဒီကားလို့ဆိုလို့ရှိရင်ဖြင့်သူ့သဘောကဖြင့်ဘုရားရှင်တို့ဒီနေ့ညာတဖုံမှာလားဆိုတော့ပေါ်လာ။ပေါ်ပါဘူး။အင်းဒါဘာလို့ဆိုတော့ခန္ဓာဒီဖောက်ပြန်လာ။အင်းအရင်တမာရီရှိတုန်းကတမာရီမရှိခင်တုန်းကတော့သိမတည်တော့ကတော့ဟုတ်ပြန်နေ냐ဆိုတော့ဘယ်မှမသိဘူးသိရဲ့မသိပါဘူးဘုရားကမာရီလေးဆန္ဒမနဲ့မနဲ့ဆက်ဖမ်းပြီးတော့မှဖမ်းနေမှတည်းနဲ့ခန္ဓာကဖောက်ပြန်နေပြီကြည့်လိုက်တော့ပေါ်မလားပေါ်ပါဘူးအင်းဘယ်နဲ့ကြံဒီဖောက်ပြန်တာဒီခန္ဓာရဲ့အထူးပြုဆက်ဆက်ရတာဒီနာရီကြိုက်တာဒီကောင်းတာဒီစိတ်မျိုးမျိုးပေါ်တာဒီသိလာပါလိမ့်မလို့မေးလို့ရှင်ဘောင်းနိုင်ဘယ်နဲ့ဖြေပါဒါကြောင့်ဘုရားကတမာရီတော်ရဲ့ထာဝရမဇ္ဈမတိတမာရီတုတ်တွေကိုနဲရတယ်မဟုတ်ဘူးတန်ရုပ်တွေအင်္ဂုတ္တရမှာနော်တမာရီတော်တမာရီရှိတဲ့ဘုရားရသဝုတာဟုတ်တိုင်းမှန်စွာဗဇာနာတိခန္ဓာပေါ်၌သိရှင်းရှင်းပါတမာရီအကြီးတဲ့ဘုရားခန္ဓာပေါ်၌ပါရသေးရဟုတ်တိုင်းမှန်စွာသိတယ်ဆိုတော့ဘယ်လိုဟုတ်ပြီဘယ်လိုမှန်တာသိပါလိမ့်တော့လို့မေးတဲ့အခါကျတော့ခန္ဓာကရတယ်လို့ပြောလို့ရှိရင်ချက်ဖို့ဝေဒနာခန္ဓာပဲလို့ပြောတာ။နာရယ်လို့ပြောလို့ဝေဒနာခန္ဓာလို့ပြောတာ။ကောင်းတယ်လို့ပြောကြတော့ဝေဒနာခန္ဓာလို့ပြောတာပဲအလားစားလို့ရှိတယ်လို့ပြောကြတော့ဒါကြောင့်ဘုရားပြောတာခန္ဓာ။အော်ခန္ဓာကပြောနေတာခန္ဓာထဲမှာဝေဒနာမျိုးမျိုးပေါ်နေပါလားမသိဘူး။သိပါဘူး။စိတ်တွေမျိုးမျိုးပေါ်နေတယ်။သိပါဘူး။ရုပ်တရားကူလည်းအေးလည်းလှုပ်လည်းညင်လိုက်ပြီပေါ့။သိပါဘူး။ဒါကြောင့်သိပါလိမ့်မောင်ကြီး။ဒါပြန်ပါဠိတော်နဲ့ကြိုက်တာ။သမာဓိတော့တည်ကြည်ပြီးတော့ပုဂ္ဂိုလ်ဟာယထာဘုဒ္ဓံဟုတ်တိုင်းမှန်စွာဝဇာနာတိခန္ဓာကပြောတာသိမသိသေးဘူး။သိပါဘူး။ဒါတော့အိမ်ရောက်စမ်းကြည့်။အိမ်ရောက်စမ်းကြည့်ကြပါဒကာဓမ္မတွေနော်။စမ်းကြည့်တဲ့အခါကျတော့ဩခန္ဓာဒီလိုဒီလိုပြောနေပါလား။ဟောရာဒီကနာဟောကြိုက်ဒီကခိုက်ဟောစိတ်ကလေးတွေပြီးသံပေါ်လာတယ်။အင်းဟောရုပ်ပြဘူးလေအေးလေ။ဟောတော့တုံလိုက်လှုပ်လိုက်အပိနေဖုံးလိုက်အမျိုးမျိုးဖုံးဖို့သူခန္ဓာကပြောနေပြောပဲပြောပါဘူးအဲ့ဒါဘယ်သူကပြောတာတုန်းကကတော့ခန္ဓာကပြောတာခန္ဓာပြောတာဆိုတော့သိကြပါလားသိတာပါခန္ဓာကပြောတာကသိကြတော့ဟိုဘုန်းကြီးတို့ကဓမ္မတွေကဩဒီဥစ္စာခန္ဓာဆိုတဲ့ငကောကသူဘုရားကဟောတာဟောပြန်ပြည့်စည်တာကိုဟောတယ်ခန္ဓာဆိုတော့ဟောပြန်ပြည့်စည်မှန်ပါခန္ဓာဆိုတော့ဟောပြန်ပြည့်စည်အဲ့ဒါအစ်စ်အခုအစ်စ်ပေါ်လာတာလေဟာငခုပင်ကိုယ်သဘောဆံပြီးပေါ်လာမှန်ပါဘူး။ဒါသူဖောက်ပြန်တယ်လို့မဆိုရဘူး။ဆိုပါပါလား။အဲ့ဒီဖောက်ပြန်တာလေးပဲသမာဓိရှိတဲ့ပုဂ္ဂိုလ်ကြည့်လိုက်ပြန်တော့ဖောက်ပြန်တာလေးပျောက်သွား။ပျောက်သွား။ပျောက်ဘူးလား။ပျောက်သွား။ဒါပြန်ဖောက်ပြန်တာကပေါ်လာတာပြည့်စည်တာကပျောက်တယ်။ဖောက်ပြန်တာကပြည့်စည်တာကပျောက်သွားတော့အာဆက်လိုက်ပြက်လိုက်ပဲပြန်ရောက်မမဘာပြန်ရောက်ဆက်လိုက်ပြလိုက်ပြန်ရောက်တော့ဩခန္ဓာကိုယ်ထဲမှာဖြစ်နေတဲ့သာရှိပါလားတွေ့ကြတယ်ဘူးလားတွေ့ပါဘူးဘူပါလေဘာလေးတွေ့ခန္ဓာကိုယ်ထဲဖြစ်မှုနဲ့ပြန်မှုပဲရှိမမဒါအင်းကြလိုက်ခြင်းတကယ်သမားကြီးလေးဆံကောင်းတော့ဖမ်းပြီးတော့ခန္ဓာစောင့်ကြည့်နေကြစောင့်ကြည့်နေတဲ့အခါကျတော့ခန္ဓာကဟုတ်ပြန်တယ်နဲ့ပြည့်စည်တာကိုသူပြောလိုက်ဝေဒနာလေးပေါ်လာရင်ဖောက်ပြန်နဘောမရှိပဲကိုပြ။မှန်ပါဘူး။ဥမာဖောက်ပြန်တာ။ဒုက္ခပေါ်လဲဖောက်ပြန်လာတာ။ဒုက္ခလေးကြောက်တော့ဆိုတာ။ပျက်စီးတာ။ကြောက်တော့ပျက်စီးတာကိုပေါ်ရ။မှန်ပါဘူး။ပေါ်လာတော့
ဟုတ်ပါဘူးပေါ်လာတာဘယ်လိုသဘောအထဲမှာထူးခြားပေါ်လာမှန်ပါသဘောကျထူးခြားပေါ်လာတာကဘာလဲဟုတ်ပါဘူးဟုတ်ပြန်တာလေးပဲစိုက်ကြည့်လိုက်တာပြည့်စည်တာမြင်ရတာဩခန္ဓာကိုယ်တော့မှထောက်ပြန်ပြည့်စည်တာရှိပါလားမှန်ပါဘယ်လိုဆိုကြပါ့မလဲ။ထောက်ပြန်ပြည့်စည်တာရှိတယ်ဆိုတာရင်းမြူ။ဒီပါဘူး။ဟောဒီကြရမှာ။ဩ။ခန္ဓာထဲမှာထောက်ပြန်တာနဲ့ပြည့်စည်တာပဲရှိတယ်။အစ်စ်ပေါ်လာတာကထောက်ပြန်တာ။ပေါ်လာကလေးပြောက်သွားတာကပြည့်စည်တာ။သဘောကျ။မှန်ပါဘူး။အဲထောက်ပြန်ပြည့်စည်တာလေဒီတွေ့ပြီးနေတော့ဩ။ယောက်ျားလည်းမဟုတ်ဘူးမိန်းမလည်းမဟုတ်ဘူး။ဒိဋ္ဌိတွေကခွာရှာမလို့တော့ဟုတ်ပြန်တဲ့ရှိတာပဲတွေ့ပြီဒီခါကျတော့မျက်နှာလေးလည်းမပေါ်လာဘူးဆံမင်းလေးလည်းမပေါ်လာဘူးကိုယ့်ဟာကိုညာလေးနဲ့သာကြည့်နေတော့ဟုတ်ပြန်တဲ့တဲ့ရှိတာတွေ့နေတော့ကြောက်ကြမင်းကအလူလူပြောက်လာမှန်ပါပြောက်ခွေးလားဟုတ်ပြန်တဲ့ရှိတာလေးသာကြည့်နေတဲ့ဓမ္မတော်တို့ဘာတွေပြောက်သွားလဲကြောက်ကြမင်းကသားတွေသမီးတွေဆွေတွေမျိုးတွေပြောက်ခန္ဓာမင်းနားလည်းမနားလည်းပြောက်သူ့လည်းပြောက်လက်လည်းပြောက်ခြေလည်းပြောက်ဘာတွေပြောက်အကုန်ပြောက်ဉာဏ်နဲ့ဘာရင်ပေါ်နေ။အဲဒီပေါ်ရဲပြစ်ရှိပေါ်ရဲအသက်ပေါ်ရဲရာဂရိကြီးပြန်နေပေါ်ရဲပြောက်လို့နာရရိကြီးလည်းပြန်နေ။အင်းခါကာရင်းလည်းလာပြန်တော့လေ။ဘာလဲ။ဒါလည်းစိတ်မျိုးမျိုးပေါ်ပြန်။အဲရုပ်တွေကပူလိုက်အေးလိုက်ရအောင်။အပူလေးပေါ်လာလိုက်အပူလေးပြောက်သွားလိုက်အေးလေးပေါ်လာလိုက်ပြောက်သွားလိုက်။အိုးခန္ဓာကိုယ်ရောမှာဘယ်ရောက်ကြမိတ်မဆိုတာကအရက်ကပြောတာပါလား။တို့မေဖြစ်သင်္ခါရိုက်တဲ့အသွားပါလားသိချာချာသမာဓိတည်တည်နဲ့ဉာဏ်မျက်လုံးနဲ့မျက်လုံးမှိတ်ကြည့်ပြီးတော့မျက်လုံးမှိတ်လိုက်တဲ့အခါကျဉာဏ်မျက်လုံးကလာပွင့်သဘောကျလားသဘောကျတယ်ဗျာဉာဏ်မျက်လုံးပိတ်ပြီးဒီကလား၆ဒါရပိတ်ပြီးဒီ၅ဒါရပိတ်ပြီးမနောဒါရဆိုရင်ဉာဏ်မျက်လုံးဖွင့်ကြည့်တာပေါ့ဉာဏ်မျက်လုံးဖွင့်ကြည့်လိုက်တဲ့အခါကျတော့တရားဓမ္မတွေဘာတွေတွေ့အဲဖောက်ပြန်ပြည့်စည်တာတွေတွေ့နေပေါ်လာရင်ဖောက်ပြန်ပြီပေါ်လာရင်မရှိပြန်ဒီလိုအဲ့ဒီလိုဒီဃာရမတွေကအဲငါးမိနစ်လောက်ကြည်ကြည်ဆယ်မိနစ်လောက်ကြည်ကြည်ကြည်ကျင်လောက်ကြည်ဘယ်မှာခန္ဓာထဲမှာဖောက်ပြန်ပြည့်စုံမှုမှာတပတ်ယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးတပတ်ကြရပါငါလည်းမရှိဘူးသူလည်းမရှိဘူးဖေးချညာနဲ့ကြည့်တော့ဘာတွေတွေ့ဖောက်ပြန်ပြည့်စုံတာပဲတွေ့ပြီးဒီကရနေတော့ဩဝိပရိနာမလက္ခဏာဒုက္ခသစ္စာဒဃာရမဝိပရိနာမလက္ခဏာဒုက္ခသစ္စာဝိပရိနာမလက္ခဏာပင်ကိုယ်သဘောကိုစွန့်စွန့်သွားခြင်းဖြင့်ဒုက္ခသစ္စာဒုက္ခသစ္စာမြည်ဆိုသဖြင့်ထောက်ပြန်နေပြည့်စည်တာပင်ကိုယ်သဘောစွန့်တာထောက်ပြန်လာတယ်ပင်ကိုယ်အနေသဘောကိုစွန့်တာပဲမှန်ပါပြည့်စည်သွားတာလေဒုက္ခသစ္စာဒါဖြင့်ထောက်ပြန်တာလေဘုံမသိတည်းကပုတ်လာတယ်ဆိုတော့ထောက်ပြန်သူအမှဲသဘောစွန့်သဘောသဘောကြ။ဒါရင်ဖောက်ပြန်တာလည်းပင်ကိုယ်သဘောစွန့်တာပဲ။မှန်ပါပါ။ပြည့်စည်တာတော့သဘောစွန့်တာ။ခန္ဓာကိုယ်ထဲမှာရှိတော့ဖောက်ပြန်ပြည့်စည်တာကြီးတွေ့နေတော့ဩဖောက်ပြန်ပြည့်စည်တာဘာတွေပါလဲမလို့ဆိုတော့ဒုက္ခသစ္စာသာပါဒီပါလားလို့မှတ်လိုက်။မှန်ပါ။ဖောက်ပြန်ပြည့်စည်တာဘာတွေပါလဲ။သဘောစွန့်တာ။ထိုင်တတ်ကြရလား။ထိုင်ပြီးတခါတော့တမာရီလေးဖွင့်ပြီးဆယ်မျိုးဆင်ကောင်းမျိုးဖွင့်တတ်ပြီးခန္ဓာကပေါ်ရဝေးကြည့်လိုက်တဲ့အခါကျတော့ဘာတွေတွေ့မှာလဲ။ပေါ်လာတာကထောက်ပြန်တာ။ပေါ်လာတယ်ပြောက်သွားတာက။အဲ့ဒီကဲကိုတွေ့ပြီဆိုမှပြင်ရုပ်ကနံရွေးမနေနဲ့တော့ဒီကြတာ။ရုပ်ကနံရွေးမနေပါနဲ့တော့တဲ့။ထောက်ပြန်ပြည့်စည်တဲ့သစ္စာနဲ့ရှုနေတော့ထောက်ပြန်ပြည့်စည်တာကတွေ့တာပါ။မှန်ပါဘူး။ရှင်းမလား။ရှင်းပါဘူး။ထောက်ပြန်ပြည့်စည်ရတော့တွေ့နေတော့ဩယောက်ျားတွေဖြုတ်ဖို့ကလူသေးလူပါဘူး။ဒါမင်းမပဲတော့အထင်နဲ့အထင်တွေကလူပါဘူး။မလိုတော့ဘူးအလိုလိုပြုတ်သွား။မှန်ပါဘူး။ငါတွေကပြုတ်သွား။အင်းသူ့တွေကပြုတ်သွား။ဘယ်ဘက်ကလေးတွေလည်းပြုတ်။သဘောကျလား။မှန်ပါဘူး။အင်းဘယ်ကလာပါလဲမလို့မဟုတ်ဘူး။ပေါ်လာပြီးပြည့်တဲ့ဓမ္မတွေပဲ။အကြောင်းဒီတိုင်းနဲ့ရှိနေအကြောင်းဖြစ်အကျိုးဖြစ်တာပဲ။အကြောင်းတဲ့အကျိုးပြတ်တာပဲဆိုတာလေးတွေတစ်ခါတပါသား။မှန်ပါဘူး။အဲ့တော့ထောက်ပြန်ပြည့်စည်တာလေးကိုဒကာမတွေစောင့်ကြည့်စေချင်တယ်။နော်ပါကြည့်ကြဟုတ်ပြန်ပြည့်စည်တာလေသမာဓိရှိဥရတည်အောင်လုပ်ပြီးစောင့်ကြည့်စမ်းပါတဲ့စောင့်ကြည့်တော့ဖောက်ပြန်ပြည့်စည်တာဟာအင်းခြေရောက်တွေ့မလားခြေရောက်ပေါ်မှာဖောက်ပြန်ပြည့်စည်တာတွေ့မလားဖောက်ပြန်ပါဖောက်ပြန်ပြည့်စည်တာတွေ့မလားဖောက်ပြန်ပြည့်စည်တာတွေ့မလားမျက်စိနားနာကောင်းတွေ့မလားဖောက်ပြန်ပြည့်စည်တာတွေ့မလားအဲဖောက်ပြန်ပြည့်စည်တာတွေ့တော့ဒါဒီကဓမ္မ ानु ပါဒနာပရိပ္ပဌာန်တဲ့သစ္စာမြင်တဲ့ဓမ္မ ानु ပါဒနာပရိပ္ပဌာန်
ရင်မိကြ။ဘာပါလဲ။အဲဒီကဲဓမ္မနုပါဒရာကလေးကနေဒီတိုင်းခန္ဓာကိုယ်ကြီးစောင့်ကြည့်နေတော့ဟောပြန်ပြည့်စည်တာကဒုက္ခသစ္စာ၊မြင်တာကမဂ္ဂသစ္စာ။ဟောပြန်ပြည့်စည်တာကဒုက္ခသစ္စာ။မြင်တာကမဂ္ဂသစ္စာ။အော်ဟောပြန်ပြည့်စည်တာကမြင်တာကမဂ္ဂသစ္စာ။အော်တရားဓမ္မတွေတန်တာမှာမျက်မျက်လုံးနဲ့ကြည့်လိုက်။မျက်မျက်လုံးနဲ့ကြည့်လိုက်။သဘောကျ?ကျပါဘူး။မျက်မျက်လုံးနဲ့ကြည့်။မျက်မျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဘာတွေတွေ့ပါလဲ။ဟုတ်ပါဘူး။အော်ဒါကြင်ပင်ကိုယ်ရတဲ့ခန္ဓာကိုယ်ကြီးကဖောက်ပြန်တာနဲ့ပြည့်စည်တာပဲရှိ။ဥပရိနာမလက္ခဏာဒုက္ခသစ္စာကိုဖောက်ပြန်ပြည့်စည်တာရှိတယ်ကို။ဖောက်ပြန်ပြည့်စည်တာတွေ့လို့ရှိရင်ဒီမျက်လုံးဟာနှလုံးသွင်းမှားမလားမမှားမှားသေးလားမေးမမမင်းနဲ့တဲ့တာမမယောနိသမဏေဝိကာရနဲ့ပညာနဲ့တွဲသွားပြီမမအဲ့ဒီကဲလို့တွဲသွားတဲ့အခါကျတော့ဩဖောက်ပြန်တဲ့ရှိတာကအစ်စ်ရှိပါလားလို့သိတော့ခန္ဓာကိုယ်ထဲမှာဖောက်ပြန်တဲ့ရှိတာကပါသစ္စာဒုက္ခသစ္စာဖောက်ပြန်တဲ့ရှိတယ်လို့သိနေတဲ့သဘောလေးကမက္ခသစ္စာအဲ့ဒီမှာဒီမက္ခလုံးကြီးနဲ့ဒကာဓမ္မတွေကြည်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 ပြီးဒီကလာနေတော့အဲဖောက်ပြန်ပြည့်စည်တဲ့ဒုက္ခသစ္စာကြည့်လုံးကြည့်လို့မြင်လာလေကမဂ္ဂသစ္စာလေးဖြစ်နေတော့အော်နှလုံးသွင်းမှန်တော့လေဒုက္ခသစ္စာသွားတွေ့တာနောက်တော့ဒီဒုက္ခသစ္စာကြီးကဒကာဓမ္မတို့မြင်မြင်နေတယ်ပဲအော်မိမိခန္ဓာရဲ့လို့ပြောတာနေရတာပါလားဒုက္ခသစ္စာအဆိုင်ခဲကြီးပဲဒုက္ခသစ္စာလေးကြီးပဲအကုန်ရှိနေတာကိုဒါတွေမတွေ့ဘူးတွေ့တဲ့အခါကျလို့ရှိရင်ဒီအချိန်မှာပဲဒကာဓမ္မတွေစဉ်းစားကြည့်တော့ဟုတ်ပြန်ပြည့်စည်တာလေးကိုမြင်မနေဘူးမြင်ပါဘူးမြင်တဲ့ကမြင်တာလေးကမက်ကလေးဖြစ်မြင်တာမက်မျိုးလုံးလေးသမာဓိမျိုးလုံးလေးသဘောကျလားကျပါဘူးဒါနည်းဝိဇ္ဇာမျိုးလုံးလေးဆိုရင်လည်းဟုတ်တယ်မှန်ပါအမှန်သိလာတာကဝိဇ္ဇာမျိုးလုံးကဟုတ်တယ်နော်မှန်ပါသမာဓိမျိုးလုံးကဟုတ်ပါဘူးအဲဉာဏ်မျိုးလုံးကဟုတ်ပါဘူးဝိဇ္ဇာလေးကဟုတ်ပါဘူးညာဒီလိုအဲ့ဒါဒါရီယာဖရာဂရိယာနဲ့ကဟောနေတာစဉ်းစဉ်ဉာဏ်မျိုးလုံးတစ်လုံးလေးပဲနော်မှန်ပါအဲ့ဒီကဲနှလုံးသားမှန်မှန်နဲ့ဒဂရမရဲ့ကြည်ပြီးတကလာနေတော့ဟောပြန်တဲ့ရှိတာနဲ့ပဲမြင်ပြီးတပြင်ယောက်ျားမိန်းမလေးစားလို့မလို့တော့လို့သေးလားလို့ပါဘူးရှိတာမှဘာတွေတွေ့ဟောပြန်တယ်ပါဘာအဲ့တော့ဟောပြန်တဲ့ရှိတာဒီဘက်ကစားတွေ့ရညာလေးမှတ်ကြပါဘူးအင်းမှတ်ကြတဲ့စားလေးရနေတော့အင်းစူတောင်းလို့ရရလားဒဂရမတို့နှလုံးနဲ့မှန်လို့ရတာအဲ့ဒါကြောင့်ဒါကြတော့ဘယ်လိုစူမတောင်းနေတော့ဒဂရမတို့ဒီမျိုးလုံးလေးရပြီတဲ့နိဗ္ဗာန်နောက်နိဗ္ဗာန်မြင်တဲ့မျိုးလုံးရတော့မှန်ပါဘုရားဒုက္ခမြင်တဲ့မျိုးလုံးရတယ်မှန်ပါသဘောကျလားကျပါပါဒုက္ခမြင်တဲ့မျိုးလုံးရတယ်အနာဂတ်မှာဒုက္ခသစ္စာပဲဆိုတော့မျိုးလုံးကဖြင့်ရပါရပြီတဲ့ကောင်းပြီဒီရတဲ့မျိုးလုံးလေးရတယ်ငါကရောက်ချမ်းမင်းမခင်းနေတာဒုက္ခသစ္စာလို့ဘယ်တော့မှမအောင်မိဘူးမှန်ပါဘုရားဘုရားဖြင့်ဖြစ်ဒုက္ခဖြစ်ဒုက္ခတွေသင်ရှားပြီးဒီကလာနေတဲ့ဝဲဒုက္ခမဟုတ်ဘူးဥပ္ပဇ္ဇမနာဥပ္ပဇ္ဇိဒုက္ခနေဥပ္ပဇ္ဇမနာနေဥပ္ပဇ္ဇိလို့အဲဖရာကဟောထားတော့ဒုက္ခဖြစ်ဒုက္ခပြစ်တာတွေမြင်တော့ဒုက္ခသစ္စာသာရှိတယ်ဆိုတာပေါ်မလားပေါ်ပါဘူးဒါကတော့ပေါ်လာတဲ့ခါကျတော့အင်းဖြစ်ဖြစ်ကဒုက္ခသစ္စာမြင်လာမြင်လာလေးကမှန်ပါဘူးအင်းစောင့်ကြည့်တော့ဒီတိုင်းမြင်မရဘူးလားမြင်ပါဘူးဓမ္မရိယာကြီးကြည့်လိုက်တဲ့ခါကျတော့မြင်ပါဘူးအင်းသူတို့ကတော့ကြည့်နေရတာလားတဲ့ငါတို့ကမိမိထင်နေတာကြည့်ရတာမိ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 လားဒုက္ခသစ္စာဒုက္ခသစ္စာမိမိလားဒုက္ခသစ္စာကိုပွဲသွားဥပါလေပဲနော်မိမိနဲ့ဒုက္ခဆိုတာမိမိကိုပဲလို့ရှင်းနေဥစ္စာဘယ်ဟောအောင်လို့မိမိကိုဟောဖောက်ပြန်ပြည့်စည်တာတွေပြနေတော့မိမိကိုကိုမဟုတ်တော့ဘူးဘာဖြစ်နေလဲဒုက္ခဒုက္ခသစ္စာသက်သက်ဖြစ်နေတယ်ဆိုတော့ပေါ်ကလားမိမိကိုဟုတ်သေးရဲ့ဟုတ်ပါဘူးဒါပြန်မိမိကိုမဟုတ်တော့ဒုက္ခသစ္စာတွေပဲဆိုတော့သိကြတယ်သိကြတယ်ဒီဖောက်ပြန်ပြည့်စည်နေတဲ့သဘောလေးတွေကလည်းပေါ်လဲပြောင်းလဲပေါ်လဲပြောင်းလဲပေါ်လဲပြောင်းလဲနေပြန်တော့လေအင်းသူတို့ဘောပဲမိမိလိုဆန္ဒဒီထဲမှာတားလို့ရှိလို့မရတဲ့သဘောတွေပဲဆိုတာလေးကိုရောက်မလားရောက်ပါဘူး။အဲဒီနဲ့အနေစာတွေအတွန်းဝန်သားပြီးဒုက္ခတွေကိုပြပါဘူး။အနတ္တတွေကိုပြပါဘူး။အဲဒီလိုမှတ်ကြပြီတော့။ဖောက်ပြန်တဲ့စိတ်ကတလုံးဟာဘာသစ္စာ။ဒုက္ခသစ္စာ။အဲဒီအနေစာဆိုတာလေဒီဒုက္ခသစ္စာကသွားဝင်တာပဲ။မှန်ပါဘူး။ဒုက္ခဆိုတာရောဒုက္ခသစ္စာ။အနတ္တဆိုဒုက္ခသစ္စာ။အဲဒါယနေ့ညတရားဓမ္မတွေကိုသင်ပေးနေတာကခင်ဗျားတို့အနိစ္စဒုက္ခအနတ္တလုံးနေနေတော့နောက်ဆုံးပြီသစ္စာမြင်မှနိဗ္ဗာန်ဝင်တာဟုတ်ပြန်ပြည့်စည်တာမြင်လို့ရှိရင်အနိစ္စဒီထက်ဝင်သွားပြီ
သစ္စာတော်ဝင်သွားပြီမှန်ပါဒုက္ခသစ္စာလေမှန်ပါသဘောကျကြာဒီရင်ရှင်တော်ရိပုတ်ပြရပြောထားတဲ့ဒကာဓမ္မတွေရှင်းရှင်းကြည့်လိုက်သိသားပဲဥပမာမဲ့ရှင်ကြီးကအဲဘုန်းကြီးတို့ကြောင့်ရှင်ကနေပြီးဒီကလာဟိုဘက်ကြောင့်ရှင်းသွားလို့ဆိုတော့မှန်ပါမှန်ပါရှင်းကြီးခြေရာတွေကထင်းမနေဘူးမှန်ပါနောက်တကခိုးကဒီနောက်ကလိုက်သွားတဲ့အခါရှင်ကြီးအုံမြောင်နင်းနိုင်တဲ့သရဝါနောက်ထပ်လာကြမြင်သေးရဲ့မှန်ပါရှင်ကြီးရဲကဝညာမှန်ပါရှင်ကြီးရဲထောက်ထောက်ပြီးတကလာတော့သူတို့လူစနေကြီးကိုအပြည့်တိုင်သွားကြမှန်ပါရှင်ကြီးရဲပဲဝညာမှန်ပါရှင်ကြီးရာကိုစိတ်ကြီးတာကရှိသေးရဲ့မရှိပါဘူးအဲထို့သူပဲတဲ့ဟောက်ပြန်ပြည့်စိတ်တာတခုမြင်လိုက်လို့ရှင်သူကရှင်ကြီးရာပဲအနိစ္စရဲဒီဆက်ထောက်ရတာပဲတဲ့ဒုက္ခရောဖြစ်တော်အနတ္တရောဖြစ်တော်အတုပါဟုတ်တယ်ဟုတ်ပြန်ပြည့်စည်တယ်လေတလုံးနဲ့တရားဓမ္မတွေကပိုင်ပိုင်နေနေကြီးကြည့်နေသမာဓိရရနဲ့ကြည့်နေဩဟုတ်ပြန်ပြည့်စည်နေတာဟုတ်ဟုတ်ပြန်ပြည့်စည်နေတာပဲဆိုတော့ဟုတ်ပြန်တာကဖြစ်တာနော်အန်ပြည့်စည်တာကဖြစ်တာဒီကတိုးလုံးမှာဖြစ်ပြပဲရှိတယ်ဆိုတော့ပြန်ဝင်လာတာရင်းနေတာဒါကြောင့်ဩပဏ္ဏသတွေကပဏ္ဏသတခါတွေတိခါတွေကမဖြစ်ပြကွာလို့တခြားအောင်းမြင်လို့ပါနဲ့ဒုက္ခသစ္စာပါရင်းနေဖြစ်ပြတာသစ္စာအဲအဲ့ဒီတော့ဖြစ်ပြရှုနေတာသစ္စာရှုနေတာလို့မှန်လားဖြစ်ပြရှုနေတာဒုက္ခသစ္စာရှုနေတာဒုက္ခသစ္စာရှုနေအဲ့ဒီလိုရှုတော့အရှုခံရတာကဒုက္ခသစ္စာရှုညာကမဂ္ဂသစ္စာသွားဖြစ်မှန်ပါဖြစ်သေးဘူးလားဖြစ်ပါပါဒါကြောင့်အင်းဒကာရမတို့အခုရှုနေတဲ့သဘောလေးကိုခင်တဲ့စိတ်ကလေးမင်းတဲ့ဆွဲလမ်းတဲ့စိတ်ကလေးဟုတ်လားအထုပ်ပြီးတဲ့ဒါမျိုးဖြစ်ပြရကြံလို့အထုပ်ဦးမယ်ဆိုတဲ့တဏှာဥပါဒံကံနေလာသေးမလားအင်းဖြစ်ပြကလေးရှုနေရတဲ့တွေ့ကာမဒုက္ခဏိကနိရောဓဆိုတဲ့တဏှာဥပါဒံကံနေတဲ့ကာမဒုက္ခဏိကကာမဂုဏ်ခံစားတဲ့တဏှာဥပါဒံတွေကိုလာသေးမလားမလာတော့ဘူးနော်တပည့်ကြစိတ်ဆင်းရဲခြင်းကိုယ်ဆင်းရဲခြင်းဆိုတဲ့ဒုက္ခတွေကိုမလားအင်းတရားကဘာဖြစ်နေတာတော့ဆိုတော့ဩဒါဖြင့်ရှင်းရတဲ့လမ်းလမ်းဖောက်ဘူးကာမဂုဏ်ရှားတဲ့လမ်းလမ်းဖောက်ဘူးဒါအလေလမ်းပါလားလို့မှတ်လိုက်ကြပါဦးမှန်ပါစိတ်ရှင်းရကိုရှင်းရတဲ့လမ်းကဟုတ်တယ်မှန်ပါစိတ်တရားကိုတရားတဲ့လမ်းကမှန်ပါစိတ်တရားကိုတရားတဲ့လမ်းဆိုလို့ရှိရင်လည်းတရားဓမ္မတွေကတဏှာကာမဒုက္ခဏကနေရတဲ့လမ်းဖြစ်တော့တဏှာလမ်းဖြစ်မှန်ပါဘုရားကလည်းဒေါသလမ်းဖြစ်တဏှာလမ်းဒေါသလမ်းအလေကိုရောက်သွားဒါဖြင့်အလေလမ်းရောက်မှန်ပါရင်းနေတယ်မှန်ပါဘုရားလည်းကံကဘုရားဖြစ်တာကိုသောတာပန်ကရာနိုင်ကောအသေးသလားအဲ့ဒီလိုဟောက်ပြန်ပြည့်စည်တာကိုမြင်တဲ့ဉာဏ်လေးကနေပြီးတခါတော့သွားပါအလေလမ်းကိုရောက်ဒီညာအလေလမ်းပဲဆိုတော့ရိမ့်ပြီးကောင်းနေတာဖြင့်ဘုရားဓမ္မတို့ဒီနေ့ညစစမ်းကြည့်တာကိုခင်ဗျာကိုတအားပြီးစမ်းကြာတော့ရင့်လာနော်ရင့်လာတော့အခုအဲ့ဒီချိန်လေးမှာတစ်ချက်ချင်းကိုယ်ဘောရရှိစေပေါ်တချို့ရဖောက်ပြန်တဲ့စီးရလေးကိုညာနဲ့တဲ့ပြီးညာလိုက်တယ်ဆိုလိုက်ပါအဲ့ဒီတစ်ချက်ဟာမောင်မင်းအလွန်ရေးကြီးမှန်ပါဒီတစ်ချက်အလွန်ရေးကြီးတယ်တဲ့ဒီတစ်ချက်ကလည်းကြောင့်တော့အရေးကြီးမုံမြတ်တယ်လို့ဆိုရပါလိမ့်မလို့ဆိုတော့ခုနကသနာဥပါဒံကံကိုလာသေးတယ်မှန်ပါဟာဒါဖြင့်ပပင်းစားချုပ်ပြီမှန်ပါဒေသဒုက္ခပရိဒီဝါရီမှန်ပါအင်းဒါဖြင့်ဒကာဓမ္မတို့ကမ္မဒုက္ခဏိကနေရာကလမ်းလည်းမရှိဘူး။အတ္တကိလမနာနေရာကလမ်းမောင်းရှိပါဘူး။ဒါအလေလမ်းပေါ်သေးချာရောက်တော့အလေလမ်းကနေမှနိဗ္ဗာန်သွားလို့ရ။မှန်ပါဘူး။ဒီကမှနိဗ္ဗာန်သွားလို့ရ။အလေလမ်းကနေမှနိဗ္ဗာန်သွားလို့ရတယ်ဆိုတာပေါ်ကြ။မှန်ပါဘူး။ဒါဖြင့်ကိုယ်ခန္ဓာကိုယ်ကိုငါကကိုယ်ခန္ဓာလို့ခြင်းနေတာမဟုတ်တော့ပါဘူး။သစ္စာတဒုက္ခသစ္စာတသက်ပါပဲလို့ဆုံးဖြတ်ချက်ချ။မှန်ပါဘူး။မကြတော့ငရမိတ်ပြီးရှိတော့ငရမိတ်ရှိတော့ဟိုနေရာဖောက်ပြန်ဒီနေရာဖောက်ပြန်ဟိုနေရာပြည့်စီဒီနေရာပြည့်စီတယ်ဒီမတွေ့ဘူးသိပါဘူးအဲဖောက်ပြန်ပြည့်စီတဲ့ဘာသစ္စာဒုက္ခသစ္စာပါအင်းမြင်တာမှန်ပါတယ်ဒါဖြင့်ကာမဂုဏ်ခံစားတဲ့လမ်းတော့ပြတ်သွားပြတ်ပါကိုဆင်းစိတ်ဆင်းရဲလမ်းတွေကပြတ်ပါဒါဘယ်လမ်းရောက်လဲဆင်းရဲပါဒါလိုရှိနေတာအလယ်လမ်းရှိအလယ်လမ်းရောက်တာပဲရင်းမိလားအင်းရှုပ်ပါများလာတဲ့အခါဘုရားပြည့်စုံတယ်မြင်ရတဲ့အခါကျတော့စိတ်ချမ်းငြိမ့်ဝေးမုန်းဘာဖြစ်လို့မုန်းတော့လို့မဲတဲ့အခါကျတော့ဘုရားပြည့်စုံတယ်ကြီးရတာလို့မုန်းမှန်ပါဘယ်နဲ့ကြောင့်မုန်းဘုရားပြည့်စုံတယ်ငါတို့ကတော့အရတော်လေးဆိုရလို့ခင်းတယ်မှန်ပါအခုတော့ညံမျက်လုံးဆရာဘုန်းကြီးတက်ပြလိုက်တဲ့တွေ့
ဟုတ်ပြန်ပြီရှိတာပဲသေချာရတာသင်ချားဘူးလားသင်ချားပါဘူးသင်ချားတော့ဩအရမတော်ဘူးဒီဥစ္စာကြီးရတယ်ညံရမုန်းကြီးကြီးရထားတယ်ဆိုတော့ညာဟာဟုတ်ပြန်ပြီရှိတာမြန်မာများရင်တက်လိမ့်မယ်မှန်ပါရမုန်းနဲ့ညာမတက်ဘူးတက်ပါဘူးကျန်တော့တွေ့ရမှာမကချူရင်မတက်နဲ့မုန်းရင်မကပဲနဲ့ဩဝါဒကြီးနဲ့ဖြင့်နေပဲမနေခြင်းဘူးရပဲမရခြင်းဘူးဆိုတော့လေတက်လာဦးမတက်ဘူးတက်ပါဘူးတက်တယ်နဲ့လည်းတည်းခဏဖောက်ပြန်တဲ့စည်းကြတဲ့အကုန်ပြတ်သွားခန္ဓာကပြတ်ဖောက်ပြန်တဲ့စည်းကပြတ်တယ်ဆိုတော့ခန္ဓာပြတ်သွားပြတ်ပါဘူးပြတ်ပြီပြတ်ပါဘူးအဲဒီပြတ်သွားတဲ့ခါကျတော့မှဩဖောက်ပြန်တဲ့စည်းမှုကဒုက္ခသစ္စာအခုဖောက်ပြန်တဲ့စည်းမှုပြတ်သွားလို့မိမိဉာဏ်လေးနဲ့အခုမြင်ရတဲ့နေရာကမဖောက်ပြန်တဲ့နေရာတက်တပည့်ကြာမဖောက်ပြန်နဲ့အဲ့ဒီနိဗ္ဗာန်မှာကုသခဏညာလေးကအရင်တော့ဖောက်ပြန်တဲ့ရှိတော့ပဲနေမှန်ပါနောက်တော့ဒီဖောက်ပြန်တဲ့ရှိရရေးမလို့ရှင်တော့ဟိုဖောက်ပြန်တဲ့ရှိတယ်ပြတ်ထွက်မှန်ပါမဖောက်မပြန်ဘဲနဲ့ခိုင်မြဲတဲ့ဒီလားပေါ့မှန်ပါနိဗ္ဗာန်လားပေါ့လို့ဆိုကြပါတပည့်ကြာနိဗ္ဗာန်လားပေါ့တော့ဘယ်လိုပေါ်တော့ဆိုတော့ဓာတ်ရှင်ပြတယ်လို့ပဲမှတ်လိုက်ကြအရင်ကတော့ပိဋကကြီးကောင်မှာအယုတ်ကြီးချုပ်နောက်တော့ရှင်သိင်းတော့ပိဋကကြီးပေါ်လာမှန်ပါပေါ်လာဦးလားမသိငင်ကရှုပ်ရှက်ခတ်တယ်သိနေတဲ့အခါကျတော့ရှင်းဒီမှာလဲဆိုနေပြီပဲပထမတော့ကသမားကြီးနဲ့ရှုပ်နေတုန်းကရှုပ်ရှက်ခတ်ပြီးရှုပ်နေရတယ်ဟုတ်ပြန်မသိတဲ့ကြီးရှုပ်နေရမှန်ပါနောက်တော့ရင်မလို့ရှင်တော့ပါဘူးမရရင်တော့ယုံပါတယ်မုန်းပါတယ်ဆိုတဲ့ညာနေတက်ပြီးမလို့ရှင်ဘူးဆိုတော့ခနဲ့ပိဋကမြင်ရတယ်လို့တခါလေရှင်းထွက်ပါဟုတ်ပြီလားဒါလို့တင်ပေးနေတယ်လို့ယနေ့မှတ်ပါဟုတ်ပါရှင်းမလားမနေ့ကတရားဆက်ဖို့ပဲခင်ဗျားတို့အလုတ်ခဲတင်ညာနာနဲ့တရားကိုခဏဖြတ်ထားတယ်နော်ကဲယနေ့ဒီရင်တော့ကြောင်းဟုတ်ပါ